ဗရိတ်ကျမ်းမှာကြာရသောအေဝံဂေလိသတင်းစကားကလူ၏အသက်တာကိုပြောင်းလဲပစ်သောသတင်းစကားပဲဖြစ်ပါတယ်လူတွေကောင်းငင်ပေါ်မှာရှိသောဖယားနဲ့ပြန်လဲပြီးတော့မှအဆက်အသွယ်ရှိစေသောသတင်းစကားပဲဖြစ်ပါတယ်ပထမဆုံးကောင်းငင်တမန်ကကောင်းငင်ရဲ့အလယ်ကနေဘဝပြန်ဆန်းနေတယ်ကောင်းငင်တမန်ဆိုတာသတင်းကောင်းကိုသိဆောင်လာသောသူတွေဖြစ်တယ်ဒီသတင်းစကားကအရင်အရေးကြီးတဲ့အတွက်ကြောင့်ကောင်းငင်အလယ်ကနေပြီးတော့မှကျေသောအသံနဲ့ပြောနေပါတယ်ကောင်းငင်အလယ်မှာပြန်နေရတဲ့ရွေးချက်ကလူတိုင်းမြင်ရပွေရန်အတွက်လူတိုင်းကြားပွေရန်အတွက်ပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့ဤကောင်းကင်တမန်သုံးပါသတင်းစကားကလူသားတိုင်းအားလုံးအတွက်ဖြစ်ပါတယ်ဖခင်သခင်ကကျမတို့ရောက်တိုင်းကိုကယ်တင်ခြင်းရစေခြင်းနဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဖခင်သခင်ကိုကြောင်းယွန်းကြလောဖခင်သခင်ကိုကြောင်းယွန်းတယ်ဆိုတာကယုံကြည်မှုကိုပေးခြင်းပဲဖြစ်ပါတယ်သင်ရှင်သောကြောင်းယွန်းခြင်းလို့တချို့ထင်ရင်ထင်ကြလိမ့်မယ်သင်ကဖယားသခင်ကိုကြောက်ဝရင်အတွက်ကဖယားကိုတွက်လိုက်တဲ့ဒူးတွေတုံပြီးတော့မှကြောက်ရင်တော့ဒါကမမှန်တော့ကြောက်ရွံ့ခြင်းပဲဖြစ်ပါတယ်ဒုတိယတစ်ချက်ဖယားသခင်ကိုချီးမွမ်းကြလောနာခံခြင်းရှိတော့အသက်တာနဲ့ဖယားသခင်ရဲ့ဘုန်းတော်ထင်ရှားပွင့်ရင်အတွက်အသက်ရှင်ခြင်းကိုဆုလိုပါတယ်နောက်တစ်ချက်တရားစီရင်တော်မူသောအချိန်ရောက်လာပြီကျမတို့အခုအသက်ရှင်သောအချိန်ကာလကကောင်းကင်နိုင်ငံမှာတရားစီရင်သောအချိန်ပဲဖြစ်ပါတယ်ဘယ်အချိန်ပြီးမှလဲဖယားပဲသိပါတယ်